ားလုံးမင်္ဂလာပါကျောင်းနေမယ်အိုက်ဖာမှာအကျော်ဒီနေ့ကကျွန်တော်ကင်မရာစီမှာပါတဲ့ white balance ကြောင့်နည်းနည်းလေးရှင်းပြသွားမှာပါကျွန်တော် white balance မပြောခင်မှာဒီ color temperature သိဖို့လိုပါတယ်ကျွန်တော် color temperature ဆိုတော့ဘာလဲဆိုတော့ဒီ light ရဲ့အကြောင်းပါအဲတော့ဒီ graph မှာပြထားတဲ့အတိုင်းပဲကျွန်တော်ဘယ်ဘက်ရောက်လေလေဒီ color temperature ကလေမောင်ဖြစ်လေလေပဲဒီလေမောင်ဖြစ်တဲ့အကြောင်းကိုတနည်းအားဖြင့်ကျွန်တော် warm ဖြစ်တဲ့ temperature လို့လည်းပြောပါတယ်ကျွန်တော်ဥပမာပြရမယ်ဆိုတော့ဖြောင်းနိုင်မီပေါ့ဖြောင်းနိုင်မီကဒီလေမောင်ရဲ့ဘက်ကိုနည်းနည်းတန်းပါတယ်နောက်ပြီးတော့ဒီညာဘက်ကိုရောက်လေလေ color temperature ကပြာသားတက်တော့ပါတယ်အဲ့ပြာသားတဲ့ဟာကိုကျွန်တော်တနည်းအားဖြင့် cool ဖြစ်တဲ့ temperature လို့လည်းပြောပါတယ်ကျွန်တော်ပြာတဲ့အကြောင်းဆိုရင်ကျွန်တော်တို့ဘိုးအုံနေတဲ့ရက်တွေလို့ပါလို့ဆိုရင်နေအောင်ကြီးကနည်းနည်းလေးပြာနေတတ်ပါတယ်ကျွန်တော် color temperature ကိုကျွန်တော် Kelvin နဲ့မေးရှာပါတယ်ကင်မရာဆိုရင်တော့ K ဆိုပြီးတော့အတူကောက်ပါပါတယ်ကျွန်တော် color temperature ကိုနားလိုက်ပြီဆိုတာနဲ့ကျွန်တော် white balance အကြောင်းပြောလို့ရပါပြီ white balance ဆိုတာဘာလဲဆိုတော့ကင်မရာထဲမှာ color temperature ချိန်တာ white balance ဆိုပြောပါတယ်အချို့ white balance ရဲ့အဓိကရည်ချက်ကတော့ color temperature မှာ true to life ဖြစ်အောင် natural ဖြစ်အောင်ချိန်ရတာပါဆို white balance ကသူကခုန color temperature ကို neutral ဖြစ်အောင်လို့ reverse လုပ်တာပေါ့ဆိုတော့ကျွန်တော်ပြန်နေတဲ့ဘုံကို neutral ဖြစ်နေတဲ့ဆိုရင်ဒီဝါဘက်ကိုရွှေ့ရမှာဝါဘက်ကိုရွှေ့ဖို့ကြတော့ပြောင်းပြန်ဖြစ်သွားတဲ့အတွက်ကြောင့်ဒီ Kelvin ကိုတိုးပြရမှာပေါ့ဆိုတော့ Kelvin များလေလေကင်မရာထဲမှာဝါလေလေပဲ Kelvin နည်းလေလေပြလေလေပေါ့အကျွန်တော် white balance ကိုကိုကပြင်းလို့ဘာလို့ဆိုပြီးတော့ဒီကင်မရာထဲမှာမချိန်ရင်ဘူးဆိုရင်လေကျွန်တော် post processing ရောက်မှလည်းချိန်လို့ရပါတယ်အဲ့လိုချိန်ရင်လည်းဆိုရင်တော့ကျွန်တော်ကြံပေးချင်တာကတော့ဒီ raw format နဲ့ရိုက်ဖို့ပေါ့အ JPEG နဲ့ရိုက်လဲချိန်လို့မရဘူးလားဆိုတော့ရပါတယ်ဒါပေမဲ့ raw လောက်တော့ quality မကောင်းတော့ပါဘူးနောက်ဆုံးကျွန်တော် pro tip တစ်ခုပေးချင်ပါတယ်အကျွန်တော်ဥမာကိုတငယ်ချင်းနဲ့ project တစ်ခုမှာရိုက်နေတယ်ဒီကို partner ရောကိုရောကကင်မရာတစ်လုံးကြီးပါတယ်ဆိုရင်ကျွန်တော်အချင်းချင်း color temperature ကိုပြီးထားဖို့လိုပါတယ်ဥပမာကျွန်တော်က9200 Kelvin နဲ့ရိုက်တယ်ဆိုရင်သူကလည်း9200 Kelvin နဲ့ရိုက်ဖို့လိုပါမယ်။အဲ့မှာလည်းကျွန်တော်တို့ညီညာလုံးရိုက်ထားတဲ့ဓာတ်ပုံတွေကဒီ color temperature ကခက်ဆင်ဖြစ်မှာပေါ့။အဒီဗီဒီယိုလေးကတော့ဒီလောက်ပါပဲခင်ဗျာ။အကျွန်တော်မေးခွန်းတွေရှိရဲဆိုရင် comment section မှာဝင်ပြီးမေးတော့လို့ရပါတယ်။အဒီဗီဒီယိုလေးကိုကြာရင်ဒီ page နဲ့ video ကို like လုပ်ပေးသွားပါ။မကြိုက်ဘူးဆိုရင်တော့ share လုပ်ပေးသွားပါ။ကျွန်တော်နောက်ထပ် video အများကြီးတင်ပြီးမှဖြစ်တဲ့အတွက် stay tuned